ဒီနေ့ဒီမီဒီယိုကိုဓမ္မဖြင့်ကျေးဇူးဆက်ပါဆိုတဲ့အကောင်းစင်နဲ့တရားအနေနဲ့ဟောကြားမှာဖြစ်ပါတယ်။ဘုရားဦးတင်တော်ဓမ္မဖြင့်ကျေးဇူးဆက်ကြရပါမယ်။ဘုရားကျေးဇူးဆက်ရမလဲဆိုလို့ရှိရင်ယေရှုဖျားရှင်ကိုတော်မြတ်ရဲ့ကျေးဇူးကိုဆက်ရမှာပါ။ ကတိညုတကတဝိတိဆိုတဲ့ပါဠိလေးရှိပါတယ်။ကတိညုတဆိုတာသူတို့ဘာရဲ့ကျေးဇူးကိုတည်တာ။ကတဝိတိဆိုတာသူတို့ဘာရဲ့ကျေးဇူးကိုတည်ပြီးတော့ပြန်လည်ပြီးဆက်တာ။ဒါကိုမင်္ဂလာရှိတယ်လို့ကျက်တည်ရှိတယ်လို့ခေါ်ပါတယ်။အဲ့တော့မင်္ဂလာရှိတယ်လို့ကျက်တည်ရှိတယ်လို့ဖြစ်ခြင်းလေဆိုလို့ရှိရင် နံပါတ်1ကျေးဇူးကတို့ဘာရဲ့ကျေးဇူးကိုသိရပါမယ်။တို့ဘာရဲ့ကျေးဇူးကိုသိပြီးသွားပြီဆိုလို့ရှိရင်နံပါတ်2ကအဲ့ဒီကျေးဇူးတရားကိုပြန်လည်ဆက်နိုင်အောင်ကြိုးစားရပါမယ်။ဓမ္မသားလေးမင်္ဂလာရှိတယ်လို့ကျက်တည်ရှိတယ်လို့ဖြစ်မှာပါ။အဲ့တော့မင်္ဂလာရှိတယ်လို့ကျက်တည်ရှိတယ်လို့ဖြစ်ဖို့ရအတွက် နံပါတ်1သူတို့ရဲ့ကျေးဇူးကိုသိရပါမယ်။နံပါတ်2သူတို့ရဲ့ကျေးဇူးကိုသိပြီးတဲ့နောက်ပြန်လည်ပြီးတော့ပြေးဆက်နိုင်အောင်ကြိုးစားရပါမယ်။ဓမ္မသားလေးမင်္ဂလာရှိတယ်လို့ကျက်တည်ရှိတယ်လို့ဆိုပြီးတော့ခေါ်ပါတယ်။အဲ့တော့ဦးဇင်းတို့ဒီနေရာမှာကျေးဇူးဆက်တဲ့နေရာမှာကျေးဇူးဆန်ဒီအမျိုးမျိုးရှိပါတယ်။ ကျေးဇူးဆန္ဒီတရားဆိုလို့ရှိရင်ကိုယ့်တဲ့အသက်အရွယ်ကောင်အားဖြင့်ကြီးတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုကျေးဇူးဆက်ရမလဲလို့ဆိုလို့ရှိရင်မြင့်မြတ်သောအနေအားဖြင့်မြင့်မြတ်သောပုဂ္ဂိုလ်တွေကိုပူဇော်သောအနေအားဖြင့်ကျေးဇူးဆက်ရမှာပါကိုယ့်တဲ့အသက်အရွယ်ကောင်အားဖြင့်ကြီးတဲ့ပုဂ္ဂိုလ်တွေသီလဓမ္မတွေပညာကောင်အားဖြင့်ကြီးတဲ့ပုဂ္ဂိုလ်တွေအဖိုးဘွားတွေ မေပေဒီဆရာသမားတွေရဏမြတ်တုံးပါမိဘဆရာသမားပေါ့နော်ဒီပုဂ္ဂိုလ်ရဲ့အုပ်စုရဲ့ပုံမှာကျေးဇူးတရားရှိပါတယ်ဒီပုဂ္ဂိုလ်ကိုကျေးဇူးဆက်ခြင်းတယ်ဆိုလို့ရှိရင်ပူဇော်သောအနေအားဖြင့်ကျေးဇူးဆက်ရမှာဖြစ်ပါတယ်နောက်တခါကိုယ်နဲ့တန်းတူတဲ့ပုဂ္ဂိုလ်တွေကလည်းပဲကိုယ့်ပုံမှာကျေးဇူးတရားရှိပါတယ် အဲ့တော့ကိုယ်နဲ့တန်းတူတဲ့ပုဂ္ဂိုလ်တွေကိုယ့်ကကျေးဇူးတရားဆက်ခြင်းတယ်ဆိုလို့ရှိရင်ဘယ်လိုကျေးဇူးဆက်ရမလဲလို့ဆိုလို့ရှိရင်ကိုင်ကြီးတော်အနေအားဖြင့်ကျေးဇူးဆက်ရမှာဖြစ်ပါတယ်ကိုယ့်နဲ့တန်းတူတဲ့ပုဂ္ဂိုလ်တွေကိုကိုင်ကြီးတော်အနေအားဖြင့်ကျေးဇူးဆက်ရပါမယ်ကိုယ့်ရဲ့မိတ်ဆွေတကယ်ချမ်းပေါင်းသင်ဒါရီယာဆိုလို့ရှိရင်ကိုယ့်နဲ့တန်းတူတဲ့ပုဂ
ကိုယ်တိုင်နေကြတဲ့ပုဂ္ဂိုလ်တွေကိုဘယ်လိုကျေးဇူးဆက်မလဲဆိုလို့ရှိရင်ကျေးဇူးရှိပါတယ်။အဲ့တော့ကိုယ်တိုင်နေကြတဲ့ပုဂ္ဂိုလ်တွေကိုကြည့်ပြီးတော့မှတတိတံဝေကာရိယမေကိုဘဝစင်ကျင်လိုက်မေဆိုလို့ရှိရင်နာမြင့်မြတ်တော်အနေထားဖြင့်ရောက်ရှိတော်မှာပါ။ဒါကြောင့်မို့ကိုယ်တဲ့နေကြတဲ့ပုဂ္ဂိုလ်တွေကိုပြီးကန်စွန့်ကျဲတော်နေရာဖြင့်ကျေးဇူးဆက်ရမှာ။ တာတကြီးပုဂ္ဂိုလ်ကိုကျေးဇူးဆက်တဲ့နေပါအဲ့တော့တင့်မဲ့ဖြစ်တဲ့ရင်ပြတော်တောင်ဒီဒါရီယာရောဥစဉ်တို့ပုံမှာကျေးဇူးမရှိဘူးလားဆိုရင်ကျေးဇူးရှိပါတယ်တပင်နေပြုံးတိမဲ့တော်တွေပြုံးတိမဲ့တောင်တွေပြုံးတိမဲ့ဆိုရင်လူသားတွေအမတန်မှဒုက္ခအတိရောက်ပါတယ်အဲ့ဒီရင်ပြတော်တောင်ဒီကြောင့်ယာတိဥတုတွေမဖောက်ပြန်ဘူးတာယာတွေညီညွတ်တယ်သူတို့ရဲ့ကျေးဇူးပဲ အဲ့တော့ကိုကဒီရင်ပြတော်တောင်တွေကဥစဉ်တို့လူသားတွေပေါ်မှာကျေးဇူးရှိတယ်ဆိုတာကိုကသိလို့ရှိရင်ဒီရင်ပြတော်တောင်တွေကဘယ်လိုကျေးဇူးဆက်မလဲဆိုလို့ရှိရင်ပြုစုပြောတောင်ပြီးတော့အနေအဖြစ်ကျေးဇူးဆက်ရပါမယ်ပြုစုပြောတောင်ရပါမယ်ရင်ပြတော်တောင်တွေတော်တွေမပြုံးတီအောင်တောင်တွေမပြုံးတီအောင်ချောင်းတွေမကောအောင်ပေါ့နော်ဒါပြုစုပြောတောင်တော့အနေအဖြစ်
ကျေးဇူးဆက်ရောက်မှာဖြစ်ပါတယ်ဒါတက်ရှိတဲ့မဲ့ဒါကျေးဇူးဆက်တဲ့ဤပါတဲ့ရွယ်ကောင်အပြင်ကြီးတဲ့ပုဂ္ဂိုလ်ဒီပူဇော်တော်အနေအဖြင့်ကျေးဇူးဆက်နိုင်အောင်ကြိုးစားရမယ်တဲ့ရွယ်ကောင်အပြင်တန်းတူတဲ့ပုဂ္ဂိုလ်ဒီကိုကွန်ကြီးတော်အနေအဖြင့်ကျေးဇူးဆက်နိုင်အောင်ကြိုးစားရမယ်တဲ့ရွယ်ကောင်အပြင်နေကြတဲ့ပုဂ္ဂိုလ်ဒီကိုဘိက္ခာဆွန့်ကျဲရမယ်ရင်းမြေတော်တော်တွေကိုပြည့်စုံပြောထောင်တော်အနေအဖြင့်ကျေးဇူးဆက်ရတယ်အဲ့ဒီအမှာဥဒ္ဓနရဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ဥဒ္ဓနရဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြည့်ရဆိုလို့ရှိရင်လောကမှာကျေးဇူးတင်စရာအကောင်းဆုံးနဲ့ကျေးဇူးအဆက်တင်ဆုံးသောပုဂ္ဂိုလ်ပါ။ဒါကြောင့်လေလို့ဆိုလို့ရှိရင်အကယ်၍သာမြတ်ဗုဒ္ဓတည်လူရထေရှားမပွန်ညာကဣကာကုတုအကုတုနဲ့တို့တို့ဘုံဘဝမတိရများလာအဖြစ်တည်။ဘုရားရှင်တော်ဘုထုံးပေါ်ရေဟောပေါ်ညွန့်ချာမြတ်တရားကြောင့်ဤကာကုတ္တအကုတ္တနဲ့ထိုတို့ဘုံဘဝတိကျရအများလားကျေးဇူးပင်ကျေးဇူးတော်ရှင်ဘုရားရှင်ကိုနေစဉ်မပြတ်ကျေးဇူးဆက်တဲ့အဲ့ဒီဟာဥဒ္ဓရေမြတ်စွာဘုရားမြတ်စွာဘုရားရှင်ဘုန်းတော်ပေါ်လာမှဒါလေးမြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကြောင့်ဒါတော့ကုတ္တဒါတော့အကုတ္တဒါတော့ဓမ္မဒါတော့အတ္တမဒါတော့ဒုက္ခတိတို့သွားမယ်လားဒါတော့ဒုက္ခတိတို့သွားမယ်လားဒီလိုတိကျရတာပါသမစ္စာဘုရားပုံတွန်းပေါ်ပေါက်လာပြီးဟောကြားခဲ့တဲ့တရားဓမ္မတွေရဲ့အကျိုးကျေးဇူးကြောင့်ဦးဇင်းတို့တွေကတိကျရတယ်။တိတဲ့အခါမှာကုသိုလ်ကိုလုပ်တယ်။အကုသိုလ်တရားတွေရှောင်ရှားတယ်။ကုသိုလ်ကိုလုပ်တော့ကောင်းတဲ့အကျိုးတရားတွေရတယ်။အကုသိုလ်ကိုရှောင်ရှားတော့မကောင်းတဲ့အကျိုးတရားတွေမခံစားရတော့ဘူး။ဒါဦးဇင်းတို့မြတ်စွာဘုရားဦးဇင်းတို့ပေါ်မှာကျေးဇူးရှိတာပါ။အဲ့တော့ကိုယ့်ရဲ့ပေါ်မှာမြတ်စွာဘုရားဟာကျေးဇူးရှိတယ်ဆိုတာသိလို့ရှိရင်ခုနကျေးဇူးဆက်နေသုံးမျိုးတည်းကမြတ်စွာဘုရားကိုတဲ့အတည့်ရကုန်အားဖြင့်ကြီးမားတဲ့ကြီးမြတ်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အဲ့တော့မြတ်စွာဘုရားကိုပူဇော်တော်နေဖြင့်ကိုကကျေးဇူးဆက်နေအောင်ကြိုးစားရပါမယ်။အဲ့တော့မြတ်စွာဘုရားကိုပူဇော်တော်နေအားဖြင့်ကျေးဇူးဆက်တဲ့အခါမှာပူဇော်ရဲဆိုတာနှစ်မျိုးရှိပါတယ်။အာမိသပူဇာ၊ဓမ္မပူဇာဆိုပြီးတော့နှစ်မျိုးရှိပါတယ်။ပစ္စည်းလေးပါးနဲ့လည်းပဲဘုရားကိုကျေးဇူးဆက်နေအောင်ကြိုးစားရမယ်။ဓမ္မနဲ့လည်းပဲကျေးဇူးဆက်နေအောင်ကြိုးစားရမယ်။ပစ္စည်းလေးပါးနဲ့ကျေးဇူးဆက်တဲ့နေစဉ်ဒီတိုင်းဘုရားကိုပန်းစီပြီးစက္ကလူတ္တနာမျိုးတောက်တော်ကြီးလဲတာမျိုးဒါရီယာဆိုလို့ရှိရင်မျက်စုံကတ်တာမျိုးဒါရီယာဆိုလို့ရှိရင်မျက်စောဘုရားကိုပစ္စည်းလေးပါးနဲ့ကျေးဇူးဆက်တာပါ။အဲ့ဒါပို့ပြီးတော့မြင့်မြတ်တာကတော့ဓမ္မနဲ့ကျေးဇူးဆက်တာ။အဲ့တော့ဓမ္မနဲ့ကျေးဇူးဆက်တယ်ဆိုတာမျက်စောဘုရားအလိုကြောင့်လိုတော်ချက်တိရသမารီပညာတရားတွေကိုတဏ္ဍမှာတိုးပွားပြီးတော့ဂိမ်းအောင်လုပ်တာဒါဓမ္မပြင်ကျေးဇူးဆက်တယ်လို့ခေါ်ပါတယ်အခုမိမိတို့အွန်လိုင်းတရားစခန်းမှာဝင်ရောက်ပြီးတော့တရားတွေနားတယ်တရားတွေကျင့်တယ်တရားတွေအထောက်တယ်ဆိုတာဓမ္မပြင်မြတ်စွာဘုရားရှင်ကိုရောမြတ်ကိုကျေးဇူးဆက်တယ်လို့ခေါ်ပါတယ်အဲ့တော့မြတ်စွာဘုရားရဲ့ကိုရောမြတ်ရဲ့ကျေးဇူးတရားတွေကဆက်လက်မကုန်နိုင်ပါဘူးအဲ့တော့ဆက်လက်မကုန်နိုင်တာဖြစ်တည်အတွက်ဘုကိုကဘာလို့ရမလဲလို့ဆိုလို့ရှိရင်နေ့စဉ်နေ့တိုင်းဣဒံလေးပြုပြီးတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့တရားဓမ္မတွေအားထုတ်ပြီးဖို့လိုအပ်ပါတယ်။အဲ့တော့တချို့တမိုင်တန်းမိမိတို့တွေကအားထုတ်နေပြီဆိုလို့ရှိရင်ဒါဘုရားရှင်ကိုရောမြတ်ကိုကျေးဇူးဆက်ရရောက်ပါတယ်ပေါ့နော်။ဒါကြောင့်အခုအွန်လိုင်းတရားစခန်းဝင်နေတဲ့တလားအတော်အတွက်မှလည်းပဲငါတို့တွေဟာမြတ်စွာဘုရားရှင်ကိုရောမြတ်ကိုဓမ္မဖြင့်ကျေးဇူးဆက်ပြီဆိုတဲ့ဒီဆုံးဖြတ်ချက်လေးချတာပါ။နေ့စဉ်နေ့တိုင်းတရားအားထုတ်ရတာမပြတ်စေရဘူး။နေ့စဉ်နေ့တိုင်းငါတို့တရားအားထုတ်ပြီးအဲ့တော့ဝါယုဝမတ်ဘလောက်ဖြင့်မြတ်စွာဘုရားရှင်ကိုရောမြတ်ကိုကျေးဇူးဆက်မယ်တရားဗဏ္ဍကျင့်ထိုင်ပြီးတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကိုကျေးဇူးဆက်မယ်အဲ့ဒါလို့ဆက်မယ်ဆိုလို့ရှိရင်ဒါမိမိတို့အတွက်လည်းပဲပေါ့နော်ကုလီတာတရားတွေခင်ဝေးစင်ချင်းပဲမြတ်စွာဘုရားကိုလည်းပဲကျေးဇူးဆက်ပြီးသားဖြစ်သွားပါလိမ့်မယ်ပေါ့နော်ဒါကြောင့်မို့သူတို့တရားအနည်းချုပ်အနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဟောဒီအွန်လိုင်းတရားစခန်းဝင်နေတဲ့တလျှောက်မိမိတို့တရားတွေနားတယ်တရားတွေအားထုတ်တယ်ဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကိုကျေးဇူးဆက်နေတာပဲလို့ဒီလိုလေးသဘောတရားထားပြီးတော့တရားဤကိုကျုံရပါတည်းသာဓုသာဓုသာဓုပါဗျာတရားစစ်ပါမယ်